ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပရိသတ်များအဲ့တော့ကျွန်တော်အဓိကပါဟောပြောချင်လေဒီနေ့အခုလိုမျိုးပေါ့ဗျာကျွန်တော်တို့ဒီမှာဒီအတွေးအမြင်တွေပါเนาะအတွေးအမြင်တွေပြည်သူတွေကိုစဉ်းစားတွေးခေါ်သုံးသပ်ပုံတွေကောင်းလာအောင်မယ်ကျွန်တော်တို့ကပြောနေတာเนาะဘယ်သူကိုထိခိုက်ပါစေဘယ်သူကိုကြဆုံးပါစေ အလားဘယ်သူဘောမနေတာလဲမရှိဘူးဟိုထမိန်ချုံနေတာလဲမရှိဘူးကိုယ့်ရဲ့စေတနာကကျွန်တော်တို့ရဲ့ဝါစင်းကြီးပြည်သူတွေအားလုံးတွေးမြင်ပုံတွေပေါ့ဗျာเนาะစဉ်းစားသုံးသပ်တွေးမြင်ပုံတွေကောင်းလာအောင်ပဲเนาะဒီမှာကျွန်တော်ပြောတာတွေအားလုံးကလည်းအမှန်တရားတွေပဲလို့ကျွန်တော်ကဟိုကျွန်တော်ပြောတာတွေအားလုံးလက်ခံရမယ်လို့လည်းဘယ်သူ့ဥမာမချုပ်ချယ်တာကိုယ့်အကူပေါ့เนาะဒီပြဿနာတွေပေါ်မှာကိုယ့
တိုင်ကလည်းဒီပြဿနာအလုံးပေါ်မှာအကြောင်းအရာတွေပေါ်မှာချိန်ဆပြီးတော့ပဲအဲဟိုဘက်ဒီဘက်ပေါ့အရင်မလိုက်ပဲနဲ့သုံးသပ်ပြနေတာဖြစ်တယ်တကယ်တမ်းကျတော့ဒီလိုမျိုးဒီမှာပြောနေတဲ့အဲဒီလူပုဂ္ဂိုလ်တွေအများကြီးပဲလीနော်ဒီဘက်ကအမျိုးသားရေးဘက်မှာလည်းအမျိုးသားရေးဟုတ်လားဒီလိုမျိုးပြောကြတာပေါ့ဒီဟိုဘက်ကတော်လန်ရေးကလည်းတော်လန်ရေးပေါ့အဲ့တော့နှစ်ဖက်လုံးကဟိုဘက်အစွန်နဲ့ဒီဘက်အစွန်မှာထိုင်နေကြတာပေါ့နော်ထိုင်ပြီးတော့မှပြောနေကြတာကျွန်တော်ကြတော့တကယ်တမ်းအဲ့ဒီလိုပုံစံမျိုးမရောက်အောင်ကိုယ့်ကိုထိန်းပြီးတော့တတ်နိုင်ဆုံးပြောနေတာပေါ့နော်ကိုကတော့အလေမှာရက်ပြီးတော့မှဟုတ်လားတိုင်းပြည်အကျိုးပဲပြည်သူတွေရဲ့ဒုက္ခကြောတူဖို့ကျွန်တော်ကထိန်းကြောင်းတဲ့လူတွေပါเนาะကရရပြတ်တင်တဲ့လူတွေမဟုတ်ဘူးဒီဘသူ့ကိုမဆိုခေါင်းဆောင်တွေဆိုလဲခေါင်းဆောင်တွေကိုအမှတ်ပြရစေခြင်းနဲ့နိုင်ငံရေးပါတီတွေလာနိုင်ငံရေးပါတီတွေအမှတ်ပြရစေခြင်းနဲ့အောင်မြင်စေခြင်းနဲ့ဒီလိုအောင်မြင်ဖို့ဆိုရင်ကျွန်တော်ကဝိုင်းဝန်းထိန်းကြောင်းအောင်ကျွန်တော်အမြဲတမ်းပြောတယ်เนาะထိန်းကြောင်းအပြုသဘောပေါ့ optimism ပေါ့เนาะ optimismoptimistic ပေါ့เนาะအဲ့ဒီပုံစံနဲ့ကျွန်တော်တို့ကပြောရအောင်เนาะဒါလေးလည်းကျွန်တော်ကအဲ့ဒီစစ်ချင်တယ်ဘာကြောင့်လဲဆိုတော့အဲဟိုအဲ့လိုစေတနာနဲ့မသုံးသပ်ပြဘူးဆိုရင်အမြောက်မြောက်တဲ့တလိုင်းပဲဆိုလို့ရှိရင်ငါတို့ကထမိန်ချုံတဲ့လူကထမိန်ပဲချုံမယ်သူထမိန်ချုံတာအဲကောင်းတယ်ဘောမလို့ကဘောပဲမမဆိုရင်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကျွန်တော်တို့ရဲ့အင်အားစုတွေဟာသူတို့ရဲ့လွဲချော်မှုတွေရှိကောင်းရှိနိုင်တယ်ဒါတွေကိုအဲဒီမြောက်တဲ့အပေါ်မှာပဲတာယာမိသွားလို့ရှိရင်ဟိုဒေါ်သန်းစုကြည်ဆိုလို့ရှိရင်ကြဆုံသွားတာဒီလိုမျိုးပြောတာနော်အဲ့ဒါကြောင့်ဒီတာမောသား channel ကိုဘယ်သူတင်နေလဲကျွန်တော်တော့မသိဘူးဒီ channel ကကျွန်တော်တတိထားမိတယ် Telegram ဖွင့်တော့အဲ့ဒီတယောက်ကညွှန်အဲ့တောင်မော်သားချနေပါအဲ့ဒါတင်ပေးနေဆိုတော့ကျွန်တော်အဲ့မှာဝင်ကြည့်တော့ဟုတ်တယ်ဗျအားလုံးကိုတင်ပေးတာပါเนาะတင်ပေးတာသူတို့ကတော့ဟိုဘလူးစံနှုံးနဲ့တင်နေလဲတော့မသိဘူးပေါ့လေเนาะအဲ့တော့ကျွန်တော်အဲ့ဒါကိုအဲ့ဒါလေးကိုအဲကျွန်တော်ပြောနေတဲ့ပုံစံလေးကိုဒါသိအောင်ကျွန်တော်ကမြစ်တရခန့်တာပေါ့လေเนาะတင်ပေးတာမတင်ပေးတာပြဿနာမရှိပါဘူးကျွန်တော်တို့ဟိုဒီဒါအတိုင်းပြည့်ရဲ့ကတ်ကြမ္မာနဲ့ပဲဆိုင်တယ်နော်ကိုယ်စေတနာကအမှန်တယ်ဆိုလို့ရှိရင်အကိုယ်စေတနာမှန်တယ်ဆိုလို့ရှိရင်တိုင်းပြည့်ကပြည်သူတွေကအမြင်ကျေလာနိုင်တယ်အမြင်ကျေလာတိုင်းပြည့်တို့ကောင်းလို့ပြီမှာပဲကျွန်တော်တို့ရဲ့ဒီတွေးခေါ်သုံးသပ်မှုတွေကပုံစံအမျိုးမျိုးနဲ့ဘယ်ဘက်ကလည်းသိလိုက်တာပေါ့အဲ့ဒါမျိုးနဲ့မြင်များပြန့်ရင်အဲ့မြင်များအကျိုးရှိတယ်နော်အဲ့တော့ဒီဘက်ကတော်လရင်အင်အားစုတွေကလည်းတွေ့တဲ့အချိန်မှာကျွန်တော်တို့အကောက်တွေဆိုကျွန်တော်တို့ page တွေဆိုလို့ရှိရင်အများအားဟိုရှင်သန်ခွင့်မပေးဘူးပေါ့လေနော်မပေးဘူးဒီလိုမျိုးတွေဖြစ်တာဖြစ်တဲ့အခါကျတော့ဘာကြောင့်ရှင်သန်ခွင့်မပေးလဲဆိုတော့ကျွန်တော်တို့ရဲ့အတွေ့အမြင်တွေသုံးသပ်ပုံတဲ့ပုံစံတွေပြည်သူတွေနားရဲရောက်သွားမှာဆိုလို့ပေါ့ပြည်သူတွေနားရဲရောက်သွားရင်ဒါပြည်သူတွေကကောင်းတဲ့ဘက်ကိုရောက်သွားနိုင်တယ်လေနော်အဲ့တော့ဒါတော်လည်းသမားတွေကကြောက်တယ်နော်အဲ့တော့ကျွန်တော်တို့ပြောတာတွေများများရောက်ချင်းမရောက်ချင်းတိုင်းပြည်ရဲ့ကတ်ကြမ္မာနဲ့လည်းဆိုင်ဘာကန်ကြမ္မာလဲဆိုတော့တိုင်းပြည်ကဒီအစိုးတန်တွေအရမ်းမှတကြလဲနေတယ်ဆိုရင်တော့ကျွန်တော်တို့ရဲ့အတန်တွေကတိတ်ပြီးတော့မှပြည်သူကြရဲမရောက်ဘူးပေါ့ဒါပါပဲ
ကိုကတော့တာဝန်ကြည့်ဖို့ပဲလိုတယ်လေကျွန်တော်တို့ကကျွန်တော်တို့ပြောနိုင်တာသုံးသပ်နိုင်တာတွေကိုဘယ်ဘက်ကမှမလိုက်ပဲနဲ့ပြည်သူအကျိုးတိုင်းပြည်အကျိုးပဲရှေ့ရှုပြီးတော့မှသုံးသပ်တာပဲเนาะကြံတာကတော့ကိုယ်ကိစ္စမဟုတ်ဘူးဒါတိုင်းပြည်ရဲ့ကကြမာနဲ့ဆိုင်တယ်လူတွေရဲ့ကကြမာနဲ့ဆိုင်တယ်ဒုက္ခကြောဒုက္ခတွေကိုမြင်များခံစားရအောင်မဆိုရင်တော့ဒါဒီလိုပဲဖြစ်မှာပဲလေကိုယ်လည်းမကဲနိုင်ကိုယ်ကိုယ်တိုင်းလည်းဟုတ်လားဟိုဒီလိုပဲအလုံးတူတူပဲလीเนาะဒီဒုက္ခတွေကြားထဲမှာကိုယ်လည်းတူတူပဲရောပါနေတာเนาะကိုယ်ကလွတ်နေတာတော့မဟုတ်ပါဘူးဒါလေးကိုကျွန်တော်ကနည်းနည်းပြောချင်တာပါเนาะတချို့အဲ့ဒါမျိုးတင်ပေးတဲ့လူတွေကသူတို့ရဲ့စံနှုန်းတော့ကျွန်တော်မသိဘူးလीမတင်လဲလောကမတင်တာကောင်းပါတယ်เนาะပြဿနာမရှိဘူးเนาะဒီလိုမျိုးပေါ့အဲ့တော့ကိုယ့်အကိုလည်းပြန်စဉ်းစားတယ်မနေ့ကကိုယ်ပြောတဲ့နေရာမှာဘာများအမှားပါသွားတယ်လေကျွန်တော်ကတော့အဓိကပြောချင်တာကမနေ့ကကျွန်တော်တို့ရဲ့ဒီမန်ချက်တွေအားလုံးအောင်မှုအချုပ်လူရင်းကတိုင်းပြည်တည်ငြိမ်အေဂျင့်ကြီးပဲတိုင်းပြည်တည်ငြိမ်အေဂျင့်မဲ့ဒီအဖျားမောက်တွေကိုထိန်းနိုင်လိုက်မယ်ဆိုလို့ရှိရင်ဟုတ်လားအားလုံးအဆင်ပြေသွားမယ်ဒါကြောင့်မို့ဒီအဖျားအမောက်လုပ်ငန်းကိုအဓိကထားပြီးတော့မှအဲဒီဟိုအဖျားသမားတွေရဲ့တိုင်းပြည်မတည်ငြိမ်မအေဂျင့်အောင်လုပ်နေတဲ့သူတွေရဲ့ဒီ PDF တို့ NGO တို့ပေါ့ဗျာသူတို့ EU တွေဒါတွေကိုထိကထားပြီးတော့အလေးထားပြီးတော့မှ priority ခွဲလို့ရှိရင်ဒါ first priority ပဲလीเนาะဒါအဓိကဒါမျိုးပြောချင်တာเนาะအဲ့ဒါကိုသိစေချင်တာကိုပြောမှသိမဲ့အနေထားမျိုးတော့မဟုတ်ပါဘူးဒါကလူတိုင်းသိနေတာပဲလीလူတိုင်းလည်းဒီလိုပဲတွေးနေတာပဲเนาะတွေးနေတာကိုလူတိုင်းလည်းသိနေတာပဲเนาะအဲ့ဒီမတည်ငြိမ်ဘူးမအေးချမ်းဘူးတိုင်းမတည်ငြိမ်မအေးချမ်းရင်ဘာလို့လို့မရဆိုတာလူတိုင်းသိနေတဲ့ကိစ္စပဲလေနော်လူတိုင်းသိနေတာကိုရင်ထဲမှာသိနေတာဘယ်သူမှမပြောတာမပြောတာမျိုးလည်းဖြစ်မှာပေါ့မပြောရတာမျိုးလည်းဖြစ်မှာပေါ့ကျွန်တော်ကတော့ရဲလို့ပြောတာတော့မဟုတ်ပါဘူးပြောသိလို့ပြောတာပဲနော်တိုင်းမတည်ငြိမ်မအေးချမ်းရင်ဘာမှလုပ်လို့မရဘူးအခုလမ်းပြတ်ကြတယ်ဒါမတည်ငြိမ်မအေးချမ်းမှုနဲ့မဆိုင်ဘူးဟောလာဒီတောင်ပေါ်လမ်းပြတ်ကြတယ်ဒါတဘာဝဘေးအန္တရာယ်တဘာဝဘီအန်ဒရဟောလာဒါသူဒီလိုပြတ်ကြရင်တီဆောက်တဲ့လူကအင်ဂျင်နီယာတွေကသွားပြီးတော့မှခကြီးလက်မမြပွင့်အောင်လုပ်ရမယ်ဒါကအင်ဂျင်နီယာတွေရဲ့တာဝန်ဟောလာဟိုနာတော့ဆောက်လို့ရေးစသဖြင့်ပေါ့ဒီလိုမျိုးတာဝန်အဲ့ဒီအချိန်မှာဟိုနာတော့တိုင်းပြည်မတည်ငြိမ်မအေးချမ်းမှုကအနောက်ဆက်ပြီးတော့သွားပြင်လို့မရအောင်လုံလုံရေးအရာဟောလာသွားချက်ချင်းသွားပြင်လို့မရဘူးအဲ့ဒါကြတော့မတည်ငြိမ်မအေးချမ်းမှုနဲ့ဆိုင်ပါတယ်တကယ်တမ်းတည်ငြိမ်အေးချမ်းတဲ့ဟုတ်လားဘာမှပြဿနာမရှိဆိုရင်အခုချက်ချင်းတော့ကောက်ပြင်မနေ့ကတပတ်ကလမ်းပွင့်တယ်လေမနေ့ကတပတ်ကလမ်းပွင့်တယ်ဆိုလို့ရှိရင်ကုန်စည်စည်းစင်းမှုကပုံမှန်တည်းပြန်ပြီးတော့မှအဲဒီလိုမျိုးသွားရခုနကတော့နောက်ဆက်တွဲကုန်စည်တုံးတက်တာတို့ဘာတို့ညာတို့ဒါတွေကဒီလိုမျိုးတွေတိတ်မဖြစ်ဘူးပေါ့ဒီလိုမျိုးကျွန်တော်ကပြောချင်တာအဲ့တော့လူရင်းအချုပ်ကတိုင်းတည်ငြိမ်အေးချမ်းရေးပဲလေအဲ့ဒါညမတည်ငြိမ်မအေးချမ်းလို့ရွေးကောက်ဝယ်တာလုပ်လို့မရဘူးလေအဲ့တော့ရွေးကောက်ဝယ်လို့ရင်တိုင်းပြည်တည်ငြိမ်အေးချမ်းအောင်ထည့်ရမှာပေါ့ဒါပဲရှိတာတရားစစ်စင်းလေးပဲလေနော်ဒီလိုမျိုးကျွန်တော်ကအဓိကကတော့ကျွန်တော်တို့ရဲ့ညီမချက်တွေဟုတ်လားဒီမှာဟိုမူဝါဒတွေချတာလေနော်လုပ်ငန်းစဉ်တွေရှိတယ်လေနော်ဒါတွေရွတ်ပြမနေတော့ပါဒီလုပ်ငန်းစဉ်တွေအောင်မြင်ဖို့အဓိကအချက်ကတိုင်းပြည်တည်ငြိမ်အေးချမ်းဖို့အဲ့ဒါကဦးစားပေးလို့ရမယ်အလုပ်ပဲဒါကိုပြောတာပါမလုပ်ဘူးလို့ပြောတာမဟုတ်ဒါတွေလည်းလုပ်တော့လုပ်နေပါတယ်ဒါပေမဲ့ဦးစားပေါ့ဗျာနော်ပို့ဒီပုံစံနဲ့တည်ငြိမ်အေးချမ်းအောင်မထိန်းနိုင်ရင်ထိန်းခဲ့တဲ့ပုံစံနဲ့ရအောင်ထိန်းရမှာပေါ့ဒီလိုမျိုးပြောချင်တာပေါ့အဓိကဒါကိုအောင်မြင်မှကျွန်တော်တို့ကကြံတာတွေဆက်ပြီးတော့မှအောင်မြင်နော်ဒါလေးကိုပြောချင်တာအဲ့ဒါကိုပြောတဲ့အနေအမှာကျွန်တော်ဘာတွေများမှားသွားလဲမသိဘူးကျွန်တော်အဲ့လိုမျိုးတွေဖြစ်တာပေါ့လေခက်တော့ခက်တယ်ဗျာနော်ကျွန်တော်တို့ကကမ္ဘာမြေကွင်းကိုလည်းကြည့်တယ်ကိုမြန်မာနိုင်ငံရေးမြန်မာမြေကွင်းကိုလည်းအလင်းအဆက်မပြတ်ကြည့်နေတာနော်ကဘာကြီးကလည်းတွေ့တဲ့အတိုင်းပဲကဘာကြီးကလည်းရုပ်ပြည့်စင်ပြည့်ဖြစ်နေတယ်နော်ဒီမှာအုပ်စုတွေ
အကွဲပြဲပိုလူနေကြတယ်ဒါကဒါကိစ္စတစ်ခုဟုတ်လားအပြီးတော့ဒီမှာတဘာဝဘေးတွေဖြစ်တယ်အိန္ဒိယအခုတရုတ်အခုကိုရီဆိုလဲဒီမှာကိုတိုင်းကြီးမှာလဲအခုကျွန်တော်တို့ကရင်ပြည်နယ်မွန်ပြည်နယ်ဆက်လို့ရေကြီးနေတယ်ရခိုင်မှာလဲရေကြီးတာတွေ့တယ်မုံတိုင်းကြတယ်ဒီရဲ့အကျိုးဆက်တွေကပါလဲအခုမှာတီးနှံနေပျက်စီးတယ်စိုက်ထားပြူထားပြီးတဲ့လယ်တွေပျက်စီးတယ်အဲ့တော့ကုန်ကြစိတ်တွေကနောက်ထပ်ပြန်ပြီးတော့စားလို့စိုက်မယ်ဆိုကုန်ကြစိတ်တွေလာမယ်လေသမားတွေဒုက္ခရောက်တဲ့အတင်းအထွက်အထွက်ကြမယ်ဘာလို့ပြောချင်တာလဲစားရည်ရိတ်ခါကြီးစားပေါ့နော်ဒါခုနကတော့ဒီလူလုတဲ့ခုနကတော့ဒီစစ်ဘေးတွေပါဟိုမစင်းစားသေးဘူးတဘာဝဘေးတဘာဝဘေးကြောင့်အခုအိန္ဒိယဆိုလို့ရှိရင် तू ကစံတင်ပမှုစံတင်ပမှုကိုသူကရက်လိုက်ပြီ။တော့သူကကဘာမှာစံတင်ပမှုအများဆုံးနိုင်ငံကျွန်တော်ခုနေ့ကပြောရတာ60လား40လားရာခိုင်နှုန်းနဲ့ပြောတာကျွန်တော်ကတော့60လို့ပြောလိုက်တာပေါ့။အဲ့နှစ်ခုမှကျွန်တော်အဲဟိုတစ်ခုခုပေါ့ဗျာ။အဲ့မှာကျွန်တော်က60ရာခိုင်နှုန်းတင်ပမှု60ရာခိုင်နှုန်းပြောမဟုတ်တကယ်တော့40ရာခိုင်နှုန်းပဲ။ဒီနေ့ကျွန်တော်ပြန်ကြည့်တော့အဲကဘာစံတင်ပမှုရဲ့40ရာခိုင်နှုန်းကအိန္ဒိယကဒါဥဆောင်နိုင်ငံပေါ့။အိန္ဒိယတနိုင်ငံနေရာနေပြီးတော့မှ40ရာခိုင်နှုန်းတင်ပို့တာပြီးသူအနောက်မှာထိုင်းတို့ဘာတို့လိုက်တာဗီယက်နမ်တို့ဒီလိုမျိုးတွေရှိတယ်။ရှိတော့အခုကအိန္ဒိယကသူ့ရဲ့ရေဘေးတွေပါတယ်ဖြစ်တဲ့တဘာဝဘေးဖြစ်တော့သူပြည်သူကအဓိကပဲလေ။သူအိန္ဒိယပြည်သူကအဓိကပဲဆိုတော့သူကနိုင်ငံခြားအောင်ဆန်တင်ပို့တာတွေရက်လိုက်ပြီ။နိုင်ငံခြားအောင်ဆန်တင်ပို့တာရက်တော့သူ့ရဲ့ဒီဆန်တွေကိုဝယ်ယူစားသုံးနေတဲ့နိုင်ငံတွေပေါ့အဓိကအာဖရိကနိုင်ငံတွေရှိမှတချို့အစိတောင်အစနိုင်ငံတွေရှိမှအင်ဒိုနီးရှားတို့ဟုတ်လားဒီလိုနိုင်ငံတွေအဓိကစားသုံးပုံဖြစ်တဲ့ဆန်ကဟုတ်လားအိန္ဒိယမတင်ဘူးသူတို့မှကိုယ်စင်ဆန်ရှားမယ်သူတို့ဒုက္ခရောက်မယ်အစာရည်စာအတွက်ပြောနေတာဒီအစာသောက်အတွက်ဒီစားရည်ရိတ်ခါပေါ့နော်စားနပ်ရိတ်ခါပေါ့အတခါမှာဒီရုရှားနဲ့ယူကရိန်းစစ်ဖြစ်နေတဲ့နေရာမှာအခုရုရှားကအဲ့ဒီကောက်ဝဲသီးနှံတင်ပို့မှုကိုဟုတ်လားပင်လယ်နက်ကနေပြီးတော့မှအဲယူကရိန်းရဲ့ကောက်ဝဲသီးနှံတင်ပို့မှုကိုသူကအဲ့ဒီတင်ပို့မှုအဲ့ဒီနဲ့ပတ်သက်တဲ့သဘောတူစာချက်မှသူချက်မပါတော့ဆိုတော့သူတင်ပို့မှုမပြုတော့ဘူးလို့ဒီလိုမျိုးပြောတာပါဗျာသူအန်ဒီယားဆာဟိုအန်ဒီယားပြေးပါပေါ့ဆိုလိုတာကဒီတင်မော်ရီဟုတ်လားဆိုလို့ရှိရင်ဒီရဲ့ရုရှားဒီယူကရိန်းရဲ့အဓိကချုံမော်ရီနော်ဒီစာရိတ်ခါဒီယူကရိန်းရဲ့ဒီစာရိတ်ခါဒီကုန်တင်ပို့မှုကိုမိခိုနေရတဲ့နိုင်ငံတွေကအဲ့ဒီမှာဒုက္ခရောက်ပြန်ကမ္ဘာကြီးကငတ်တော့မှာကမ္ဘာကနိုင်ငံတွေအငတ်ဘေးဆိုင်တော့မှာကျွန်တော်ဒါကိုမြင်စစ်ချင်တယ်လေနော်ပြီးစေချင်တာကမ္ဘာနိုင်ငံတွေအငတ်ဘေးဆိုင်တော့မှာအခုတရုတ်ဆိုလဲတွေ့တဲ့အချိန်မှာရေကြီးတာမှာတော်တော်ဆိုးတယ်ဒါဆိုလဲသူကဟဲ့လားဒါတွေတီးနှံ့ထွန်းလုံးတွေကြမပြည့်စုံမှုတွေဒီလိုမျိုးပေါ့ကမ္ဘာကြီးကလာမဲ့ဒီဟဲ့လား၄-၆လတစ်နှစ်တွင်မှာဒီစားရည်ရိတ်ခါနဲ့ပတ်သက်ပြီးတော့စားနပ်ရိတ်ခါနဲ့ပတ်သက်ပြီးတော့မှအဲဒီရှားပါးမှုတွေဒုက္ခဖြစ်မှုတွေကြုံတယ်ကိုယ်တွေလည်းမပါဘူးလို့မပြောနိုင်ကိုယ်တွေနိုင်ငံပြောတာပါအခုဆိုလဲဒီမှာကိုယ်တွေလည်းအခုစစ်ဖြစ်တယ်မစိုက်စစ်ဖြစ်တဲ့ဒေသတွေဆိုရင်ဟုတ်လားမစိုက်ပြိုးနိုင်ဘူးအထွန်းအောင်ကြတာပေါ့ဗျာအခုဆိုလို့စီရေကြီးတယ်ဟုတ်လားအဲဒီမှာစိုက်ထားပြိုးရတဲ့ဆုံးဆုံးမဲ့ဟာအဲ့လိုမျိုးဒါတွေအကုန်လုံးကဒီစာနာရိတ်ခအထွန်းအောင်ကြဆင်းစီတယ်ကြဆင်းစီတယ်ဆိုလို့ရှိရင်ကိုယ်ဒုက္ခရောက်မှာပေါ့ကိုယ်ကဘာအင်းနဲ့တူတူကဘာနိုင်ငံတချို့အဓိကတော့ဆင်းရဲနိုင်ငံတွေပေါ့ဗျာနော်ဒီလိုကိုယ်လည်းပါနေတာဒါတွေကိုကျွန်တော်တို့ကသတိထားဖို့လို့ဒါတွေဒီအချိန်မှာအခုအိန္ဒိယကနေပြီးတော့မှ
သူရဲ့ Sunday ပုံကိုရက်ဆိုင်လိုက်ရက်လိုက်တဲ့အချိန်မှာဟုတ်လားထိုင်းနဲ့ဗီယက်နမ်ကအိန္ဒိယရဲ့ဈေးကွက်ကိုဝင်ပြီးတော့မှဖြည့်တာပေါ့အိန္ဒိယရဲ့ Sunday အိန္ဒိယမတင်ဘူးတော့ဆိုရင်အိန္ဒိယရဲ့ Sunday ကိုဝယ်ယူစားသုံးတဲ့နိုင်ငံတွေကတခြားပြည်နိုင်ငံအရမလို့အဲ့ဒီမှာထိုင်းတို့ဗီယက်နမ်တို့ကအဲ့မှာဈေးကွက်ရတာထိုင်းဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်ကသူကစံတန်ကြိမ်မက်ထရစ်တန်ကြိမ်၄တသမ၈တန်တင်ပို့တယ်တနှစ်တလားတလားကိုသူကတန်ကြိမ်9သိန်း10သိန်းသူတင်ပို့တာထိုင်းကအခုဆိုလို့ရှိရင်သူကမက်ထရစ်တန်ကြိမ်10တန်ကျော်တင်ပို့အောင်သူကနှစတင်ပို့နိုင်အောင်သူကတင်ပို့မှာအိန္ဒိယကမတင်ပို့တဲ့ခါကျတော့အိန္ဒိယရဲ့တင်ပို့နေတဲ့ဈေးကွက်ကိုထိုင်းကဝင်လူတာပြီးတော့မှဗီယက်နမ်ပေါ့ဒီလိုမျိုးသူတို့ရဲ့စံတင်ပို့မှုတွေကိုနှစတင်တာသူတို့စူးစမ်းပါအောင်မြင်စေချင်တာလဲဆိုတော့သူတို့မှအေးချမ်းတယ်သူတို့ဟုတ်လားအဲ့လိုကဘာကြီးမှဖြစ်နေတဲ့အခြေအနေတွေပေါ်မှာကိုပတ်ဆံရအောင်လုပ်ယူတာကိုကျွန်တော်ကပြောချင်တာနော်ထိုင်းဆိုလို့ရှိရင်ဟုတ်လားသူကအိန္ဒိယမပို့တာနဲ့အိန္ဒိယဈေးကွက်သူဝင်လူတာပေါ့ဒါဟိုကဘာနိုင်ငံတွေကလည်းအိန္ဒိယစီကစားသောက်ကုန်တွေမရရင်ရတဲ့နေရာသူဝယ်ရမှာပဲလေစားဖို့ကလူတာကိုဆိုတော့အဲ့ဒီအခြေအနေကိုထိုင်းရတာအကွက်သူကဖြည့်ပေးနိုင်တယ်သူ၄တန်းကျော်သူတနေ့ကိုတင်ပို့နေတာအခု၈တန်းကျော်တန်ကြိမ်၈တန်းကျော်မက်ထရစ်တန်ကြိမ်၈တန်းကျော်သူပို့မှာ၈တန်း၉တန်းပြောင်းသူပို့မှာနှစ်ဆပို့မှာဆိုတော့အဲ့လိုမျိုးထုတ်လုပ်နိုင်တယ်အဲ့လိုတင်ပို့နိုင်မှတိုင်းပြည်တစ်ပြည်ကဟုတ်လားပြည်သူတွေလည်းအလုပ်ရမယ်သူတို့လည်းဝင်ငွေရမှာပေါ့ပြောချင်တာကအလုံးလုံးမှကျွန်တော်တို့ကတိုင်းပြည်ချမ်းသာမှာပြည်သူတွေလည်းအဆင်ပြေမှာလေကျွန်တော်တို့ဒီမှာကအလုံးမလုံးစစ်ဖြစ်နေတယ်ရံဖြစ်နေတယ်တိုင်းပြည်လည်းမတည်ငြိမ်ဘူးမအေးချမ်းဘူးခုနတော့လို့အခွင့်အရေးယူပြီးတော့မှတင်ပို့ဖို့မပြောပါနဲ့ကိုယ်စီမှာစားဖို့တောက်ဖို့တော့မှဟုတ်လားမနေကြီးဒီမှာဟိုကောလာဟာလာတစ်ခုလောက်လိုက်ဟုတ်လားကုန်စည်တော့တက်သွားလိုက်တကယ်ကြတော့မြန်မာကြီးမှာစားဖို့မြန်မာပြည်သားတွေစားဖို့အတွက်ဆံမရှိဘူးလားလို့မေးဘာလို့မရှိရလဲနော်ဖူးလုံးတယ်ဖူးလုံးတယ်ဆံတွေကအများကြီးရှိတယ်ဟုတ်လားဆန်စပါးတွေကအများကြီးရှိတယ်ကုံတွေတွေလက်ထဲမှာရှိနေအောင်ကုံတွေတွေကလည်းကိုယ့်အချင်းချင်းဟိုဖင်ချဖို့ပဲကိုယ့်ပြည်သူကိုဖင်ချဖို့ပဲကြောင်းနေတာခုနတော့အဲ့လိုမျိုးဟိုလိုမျိုးကြတော့ဟိုထိုင်းတို့ဘာလို့လိုမျိုးဟုတ်လားဒီလိုမျိုးကြတော့အဲ့လိုမျိုးအင်ဂျယ်တွေပေါ့ဗျာကျွန်တော်ပြောချင်တာကိုယ်အိမ်မှာပဲကိုယ့်အချင်းချင်းပဲဖင်လက်ချတယ်ကတော့ပါလေဆိုတော့အဲ့လိုမျိုးထုံလုံးမှုတွေတိုးတက်အောင်ဆိုတာတိုင်းပြည်တည်ငြိမ်အေးချမ်းမရမှာပေါ့ထုတ်ကုန်တွေနှစ်ဆမြင့်အောင်ဟုတ်လားအခုဆိုဘယ်တော့အားကျစရာကောင်းလဲအိန္ဒိယစံတင်ပုံသူအခက်ခဲနေသူပေါ့ဗျာသူပြည်သူရဲ့စားဟုတ်နေကြီးကသူပြည်သူတွေစားသုံးဖို့ကအဓိကကြတော့သူကသူရဲ့စံတင်ပုံမှုကိုသူကပိတ်လိုက်တယ်မပို့တော့ဘူးမပို့တော့အဲ့ဒီရဲ့နေရာကိုထိုင်းကဝင်လုတာဒါလည်းသူကဒါသူ့နိုင်ငံအချိုးပဲဒီမှာကခုနတော့ပြောတဲ့ဒါတိုင်းပြည်တည်ငြိမ်အေးချမ်းတော့သူတို့အလုံးလုံးနိုင်တဲ့စံစဘာထုတ်ကုန်သူတို့နှစ်ဆတူအောင်စိုက်မယ်ပြိုးမယ်ဒီလိုမျိုးတွေသူတို့လုပ်လို့ရတာကိုကလည်းဒီလိုအခွင့်အရေးတွေဝင်ယူနိုင်ကောင်းတာပေါ့တကယ်တမ်းကျတော့ကိုတိုင်းမြတ်တည်ငြိမ်အေးချမ်းနေတယ်ဆိုတာအခွင့်လမ်းပဲလीเนาะကိုတွေလည်းဒီမှာဟုတ်လားအဲဆန်စဘာအထွက်ဟုတ်လားစိုက်ကြမယ်ပြိုးကြမယ်ဟာကဘာမှာတော့ဟုတ်လားငတ်နေပြတ်နေကြပြီငါတို့မှစီးတဲ့မြေတွေတလက်မမကြအောင်ငါတို့စိုက်မယ်ပြိုးမယ်ဟုတ်လားတီးနှံနေအထွက်တူအောင်လုပ်မယ်ပြီးရင်တင်ပို့မယ်ဒါကကိုတိုင်းကြီးချမ်းသာပါဘောကိုလူမျိုးတွေပတ်စံကြမှာပေါ့ချမ်းသာခြင်းထုတ်လုပ်သူပြအောင်ကြိုးစားပါလေ။ဘာထုတ်လုပ်ဘူးသူထုတ်လုပ်ဖို့ပဲရည်ကြီးတာ။ကဘာကြီးကဒီမှာစားရည်ရိတ်ခါတွေနဲ့ပဲပြဿနာတက်နေတာ။အဲ့ဒီတော့ကိုယ်စီမှာမြေရှိတယ်၊ရေရှိတယ်၊လူရှိတယ်။ခင်ဗျားတို့ဘာမှမလုပ်နဲ့စိုက်စားပြိုးစားပြီးတော့မှကျွန်တော်တို့တင်ပို့လို့ရှိရင်တော့မှကဘာကိုဒီလိုမျိုးတွေဈေးကွက်ဆပြီးတော့မှဟုတ်လား။တင်ပို့ရဲဆိုရင်တော့မှကျွန်တော်တို့ကဒူးနိုင်နေလို့ရတယ်ဥပမာဖြစ်ပါအခုကျတော့စောက်သုံးမကြတာကြီးကျွန်တော်တို့ကစစ်ဖြစ်နေတယ်ဟုတ်လား PDF ဆိုတဲ့ကောင်တွေကလည်းအုံတော့မရှိ NUG ဆိုတဲ့ကောင်တွေကလည်းအုံတော့မရှိဘူးပြည်သူတို့လည်းမကြည့်တိုင်းပြည်တို့လည်းမကြည့်စောက်လုံးလုံးတဲ့ကောင်တွေလည်းမဟုတ်ဘူးစောက်လက်ကျော်လည်းမတင်ဘူးအချောင်းတွေအကြောင်စားတွေပဲခုနကတော့မင်းကိုနိုင်တို့ဘာတို့ညာတို့အဲ့ဒီနိုင်ငံရေးသမားနဲ့မတက်တဲ့ကောင်တွေကဘာလက်ကျော်တရားအလုံးလုံးလဲမေးကြည့်စမ်းပါအဲ့တော့တိုင်းပြည်တော့လည်းဘာမှကိုတို့မချွေးမထုတ်ခဲ့တော့တိုင်းပြည်ရဲ့တန်ဖို့လည်းနားမလဲပြည်သူတွေလည်းတန်ဖို့ထားမှမသိဘူးသူတို့ကိုယ်တော်သူတို့
ဟုတ်လားလက်ကြုံမတင်နေကုန်နေဆိုတဲ့အခါကျတော့အခုလိုမျိုးတိုင်းချက်ပြည်ဖြတ်ဒီလိုမျိုးတွေလောက်ကြတာဘာအကျိုးရှိလဲအီယူတွေလည်းဒီလိုပဲဗျာသူတို့အခွင့်အရေးရတော့တမတော်ဟုတ်လားဒီလိုအချိန်မှာငါတို့ဝိုင်းအုပ်လိုက်ရင်မှဲ့သွားမှထင်းနေတာပေါ့အဲ့ဒါနဲ့အခွင့်အရေးယူပြီးတော့မှခုနကတော့ကျွန်တော်ပြောရဖြာဝင်ခင်းတာစေတနာမမှန်ရဘူးလေတိုင်းပြည်ပေါ်မှာဒီလိုပဲမှာစေတနာမမှန်ရဘူးဒီအီယူတွေလည်းအီယူတွေတော်တော်များများပေါ့ဗျာတကယ်တမ်းကျရင်ကျွန်တော်ဟိုးအစတဲ့နဲ့ပြောတယ်ဒီပြဿနာတွေစတဲ့နဲ့EU တွေကဒီရဲ့နိုင်ငံ2021ပြဿနာမှာအဲဟိုဝင်မဆွတ်သင့်ဘူးဒါနိုင်ငံရေးပြဿနာသူတို့ဒီထဲမှာဝင်ဆွတ်ရင်တိုင်းရပိုဆုတ်သွားမယ်ပိုဆုတ်သွားမယ်လို့ပြောရဲဆိုတာကပြည်သူတွေဒုက္ခရောက်မှာကိုမြင်နေလို့လေကျွန်တော်ကနော်ဝင်မဆွတ်နဲ့ဝင်မဆွတ်ပဲနဲ့ဟိုဖြံပြည်တဲ့နေရာမှာနေပေါ့ဗျာဥပမာပြပြဟုတ်လားဒါဆိုရင်စေတနာမှန်တာပေါ့တိုင်းပြည်ပေါ်မှာစေတနာမှန်တယ်ပြည်သူပေါ်မှာစေတနာမှန်တယ်အဓိကပြည်သူတွေပဲလေပြည်သူတွေဒုက္ခမရဘူးဘလို့လောက်ရင်တော့ပြည်သူတွေဒုက္ခရောက်မယ်ဆိုတာကိုကိုကသိရမယ်ဘယ်လမ်းကိုငါတို့ရွေးလဲဘယ်လို့လောက်ရင်တော့ပြည်သူတွေပဲဒုက္ခရောက်မယ်ဆိုတာဒါကိုသိရမယ်ဒါကိုသိတဲ့ဆိုရင်ဟိုနောက်ပြည်သူပေါ်မှာစေတနာအမှန်ထားတဲ့တိုင်းပြည်ပေါ်မှာစေတနာအမှန်ထားတဲ့ဆိုရင်ဒါကိုမလောက်ရဘူးလေကျွန်တော်ဒါအဲ့ဒါကိုပြောသိစေချင်တာအဲ့လိုမရှိဘူးဤဤတွေကလည်းမရှိဘူးဟုတ်လားခုနကတော့အခွင့်အရေးရရင်တော့အားဒါဟိုဘာကုန်းလဲဒီတက်မတော်အခက်ငါတို့အချက်ဆိုပြီးတော့မှအဲအဲ့ဒါမျိုးငါတို့ဝိုင်းအုပ်လိုက်တော့ဒီတက်မတော်ကြီးကမှဲ့သွားမယ်ဒီတခါတော့မှဲ့မယ်ပေါ့အဒီလိုမျိုးတွေးတာဘာကြောင့်လဲဆိုတော့သူတို့ရဲ့အုံနောက်ထဲမှာတက်မတော်ကြီးကိုကြားဆုံးသိပြီးတော့တက်မတော်ကြီးမရှိတော့ဘူးဆိုတာမျိုးပဲဖြစ်စေချင်နေတာဒီအီဝေရလေစေတနာမမှန်ဘူးပြည်သူပေါ်မှာတိုင်းပြည်ပေါ်မှာစေတနာမမှန်ဘူးခုနကနိုင်ငံရေးသမားတွေလည်းဒီတိုင်းပဲပါလိုက်သူတို့အာဏာရဖို့ပဲပြည်သူပါဖြစ်ဖြစ်ခုနကတော့လူငယ်တွေပါဖြစ်ဖြစ်လူငယ်တွေအသက်ပေးနေရတာဘဝတွေပေးနေရတာပြည်သူတွေကဘဝတွေပြတ်နေကြအဲသူတို့ကြတော့လွတ်ရကျွတ်ရမှာနေပြီးတော့မှဟာချဟာဆော့အမျိုးမျိုးပြောနေတာလေပြည်တွင်းထဲမှာရှိနေတဲ့နိုင်ငံရေးသမားတွေကရောဘာပြောလို့လဲဒီကိစ္စမှာဟုတ်လားဟာဟိုကတော့မလုပ်သင့်ပါဘူးဒီကတော့မလုပ်သင့်ပါဘူးဟိုအဆင့်ထိမသွားသင့်ပါဘူးဒီအဆင့်ထိမသွားခဲ့သင့်ပါဘူးကိုလူကိုတတ်နေတာမကောင်းပါဘူးဒီလူကိုတတ်နေတာမကောင်းပါဘူးနိုင်ငံရေးသမားတွေဘယ်တကောင်ဖက်ပြောလဲခင်ဗျားတို့စစ်စစ်စစ်တွေဘာတွေညာတွေကိုကိုကြီးတို့မြအေးတို့ဘာတွေပြောလဲကျွန်တော်ပြောချင်တာဘယ်နိုင်ငံရေးသမားမကောင်းတာကိုသိနေတယ်မကောင်းဘူးလို့ပြောလေဒါဆိုရင်မပြောဘူးဝိနေဝိုင်းနေတယ်ပြောလေမကောင်းဆိုတာကိုမကောင်းပဲပြောရမှာပေါ့အဲ့ဒါကြာတဲ့ပဲပြောရမှာပဲအမင်းတို့တော်လိုင်းရေးလို့ရဆိုရင်လေဟုတ်လားပြည်သူတော့မတတ်နဲ့ကွာဆရာဆရာမတွေမတတ်နဲ့ကွာရဟန်းသံဃာတွေမတတ်နဲ့ကွာဇွားတွေမီးမဆိုးနဲ့ကွာစစ်ဟိုမှာစစ်တပ်စခန်းတွေတတိုက်ကွာဟိုမှာဟိုနေပြည်တော်မှာလှုပ်တော့ရုံယူဘုံသက်ကျဲကွာအဲဒီလိုမျိုးပြောလေပြည်သူတွေတော့မလုံးနဲ့ကွာဒီလိုမျိုးပြောရင်ကျွန်တော်ကျေနပ်တယ်ဘာကြောင့်လဲပြည်သူဘာမှမလုပ်နဲ့သွားခင်ဗျားတို့မင်းတို့ပြည်သူတွေတတ်နေတယ်ယဟန်သံဃာတွေတတ်နေတယ်ဂနေတိလည်းတတ်နေတော့ဝန်ထမ်းတွေလည်းတတ်နေတော့တန်ဃာတော်တွေလည်းတတ်နေတော့ဒီနေ့ဟိုဆရာတော်တပါဟိုအပိုင်ပိုင်ခုတ်တက်ကန်ထိတယ်လို့ဒီမှာတစ်ချက်တွေ့လိုက်တယ် Telegram မှာကိုကျော်စိုးဦးရဲ့အဲ့ဒီမှာတစ်ချက်ကျော်စိုးဦးလားကျော်မိုးဦးလားဟိုသတင်းပြညာနေတဲ့တယောက်ရှိတယ်ဂနေတိလည်းအသက်ခံနေရတော့အခုဂနေတိလည်းနိုင်ငံဟိုဝန်ထမ်းတွေလည်းအသက်ခံနေရဒါတွေကမကောင်းဘူးဒါတွေကိုမလုပ်ရဘူးလို့ခင်ဗျားတို့ခုနကကိုကိုကြီးတို့လို့ကောင်းပြီးပြောလေတားလေတားရင်ကျွန်တော်ကျင့်နေတယ်ပြောရင်ကျွန်တော်ကျင့်နေတယ်ဟိုကောင်တွေကလိုက်နာခြင်းမလိုက်နာခြင်းကသူတို့အကိစ္စပဲကိုကနိုင်ငံရေးသမားပြည်သူကိုချစ်တယ်ဆိုအဲ့ဒါဆိုကိုပြောမှာပဲကိုမပြောရမတာဝန်ရှိတယ်လိုက်လို့တာမလုပ်တာသူတို့ရဲ့အပိုင်ပဲလေကိုလည်းမဆိုင်ဘူးကိုလို့ကကိုပြောရမယ်လို့အာဒီလမ်းကြောင်းမကောင်းဘူးဟိုလမ်းကြောင်းမကောင်းဘူးဒါကိုကိုကပြောပြရမယ်စေတနာအမှန်နဲ့ဝါစင်းကြီးပြလဲရွေးစရာမလိုဘူးတက်တေဟိုအင်နယ်ဒီတွေကြန့်ခန့်ရေးတွေဘာမှရွေးစရာမလိုဘူးပြောရမှာပြောရမှာပဲဒါမကောင်းဘူးဆိုမကောင်းဒါကောင်းနေဆိုကောင်းနေကျွန်တော်ဆိုအကုန်ပြောတာပဲတက်ဒီဘက်ကအစိုးရလဲအချိုးကိစ္စတွေလွဲတယ်ဆိုလွဲတယ်လို့ပြောတာပဲကျွန်တော်ရဲ့သုံးသက်ချက်နဲ့လေ तू သူမလွဲတာတော့ तू သူသုံးသက်ချက်လေကျွန်တော်ရဲ့သုံးသက်ချက်ကတော့ဒါကတော့လွဲသွားပြီလို့ဒီစားရဆိုရင်ကျွန်တော်ကဒါတော့တိတ်အဆင်မပြေဘူးလို့ဒီလိုပဲပြောလိုက်တာ
ဒါကစေတနာနဲ့ပြောတာသုံးသပ်ပြတာဒါတွေလိုင်းလာပြီးတော့လှုပ်တာတွေမလှုပ်တာတွေကဒါသူတို့ကိစ္စလေသူတို့ကကိုယ့်ရဲ့ဒါသူတို့ကိစ္စကျွန်တော်ကိစ္စမဟုတ်ဘူးကျွန်တော်ကတော့ကျွန်တော်သုံးသပ်လို့ရတဲ့ကိစ္စနဲ့ပုံစံနဲ့ကျွန်တော်ကအဲရေရိုးသားသားနဲ့အပြုသဘောသုံးသပ်တာဒါပဲကမှမလိုက်ဘူးဟာလေဒေါ်သန်းစုကြည်ဆိုလည်းပြောတာပဲလေအကမြားနိုင်ငံရေးဖို့ပြည်သူ့ဘုမစေတနာမှန်ဟိုအစတွေကနဲ့အပီဒီအက်ဖ်ရောအင်ဂျီတို့အကြံဖတ်မှုတွေမလုံးတဲ့ပါညာကိုထွက်ပြောလို့ကျွန်တော်ပြောတာပဲ။လွန်ခဲ့တဲ့တစ်နှစ်ခွဲနှစ်နှစ်လောက်ခဲ့နေကျွန်တော်ပြောတာဟိုထမိန်တန်းနေတန်းနေရနဲ့ပြောနေတာ။ဒါဒေါ်စန်းသူကြီးကတချို့ကိစ္စတွေထွက်တာသိနေတယ်သူသိတယ်။ဒါမျိုးဒါကျွန်တော်ပြောရမယ့်ကိစ္စကသူကသူထွက်ပြီးတော့တားတာတွေမတားတာတွေသူကသူဟိုနိုင်ငံရေးရဟို A plan B plan C plan D plan ဟို Z ကြီးဆိုရတာလေဒါသူကိစ္စကျွန်တော်ကိစ္စမဟုတ်ဘူး။ကျွန်တော်တို့ကတော့သူဘယ်လိုတာဝန်ရှိတယ်ဆိုတာကိုထောက်ပြသုံးသပ်ပြဒါကျွန်တော်တို့ရဲ့ကိစ္စပဲဒါကိုသုံးသပ်တဲ့ဆိုရင်ကိုတာဝန်ကျပြီကျန်တာသူကိစ္စပဲအခုလည်းဒီမှာခုနကတော့နိုင်ငံရေးသမားတွေလည်းဒါဘာပြောရမှာမဟုတ်ဘူးအကုန်လုံးကဟိုပညာရှိတွေမဟုတ်တကယ်တမ်းကျတော့ဟိုလူနဲ့ချမ်းသာပါလေနောက်တစ်ကောင်ကတော့အဲ့လိုမျိုးဖြစ်တယ်မြန်မာနိုင်ငံရေးအဲ့ဒါပဲလူနဲ့ချမ်းသာကျွန်တော်ကြတော့သုံးသပ်ပြတယ်เนาะဘယ်ဘက်ကမှမလိုက်ဘူးဟို2000နဲ့ထုတ်တယ်2000နဲ့ထုတ်တဲ့အကျိုးအပြစ်ကဟိုတိုင်းပြည်တော့ကောင်းလားမကောင်းဘူးလားဆိုတာကိုလည်းကျွန်တော်သုံးသပ်ပြတာပဲသူကသူကြိုက်တာမကြိုက်တာသူကိစ္စပဲကျွန်တော်ကမထုတ်ရဘူးလို့ပြောတာမဟုတ်ဘူးအထုတ်ရင်တော့ဘာအကျိုးဆက်ရှိတယ်ဘယ်အချိန်မှထုတ်သင့်တယ်ဘယ်လိုအချိန်မှမထုတ်သင့်ဘူးစနစ်ရသုံးသပ်ပြတာဘာကြောင့်သုံးသပ်ပြလဲနောက်ဆုံးတော့ပြည်သူဝက်ခံရတာပဲလေဘယ်သူခံလို့လဲဒုက္ခရောက်ကုန်စည်နှုန်းတွေတက်တော့ဘယ်သူခံလို့လဲအာကျွန်တော်တို့မတက်အောင်ထိမ့်မယ်လို့မတက်စီရပါဘူးဆိုဗဇက်ကမှမတက်စီရပါဘူးလို့ပြောကြတာလေတကယ်တက်တော့ဘယ်သူကတာအောင်ယူလို့လဲဘယ်သူကတာအောင်မယူမဟုတ်လားအဲ့ဒါကိုပြောတာဒါထုတ်တာတော့ဒါသူကိစ္စပဲလေဒါထုတ်ဖို့တာကျွန်တော်တို့ကအဲ့ဒါမျိုးသုံးဟိုစိတ်ထနာနဲ့ပါဟိုဘယ်သူမှအပြစ်တင်တာမဟုတ်ဘူးအဲ့တော့အခုကြည့်တော့ကမ္ဘာနိုင်ငံရေးကတွေ့တဲ့အတိုင်းပဲအခုဒီfood security ပေါ့ဒီစားရိတ်ရိတ်ခါလုံခြုံရေးဆိုတာလည်းနိုင်ငံတိုင်းမှာအရေးကြီးလာတယ်နိုင်ငံတိုင်းအတွက်ဒီဟိုကိုယ့်ရဲ့နိုင်ငံသားတွေဝဝလင်းလင်းစားသုံးရဖို့အစအဲဒီအစစားနပ်ရိတ်ခါနဲ့ပတ်သက်ပြီးတော့ဘာကြောင့်လဲဆိုတော့ကဘာကြီးကစစ်တွေဖြစ်နေတယ်သဘာဝဘေးတွေဖြစ်နေတယ်အဲကတ်ယောဂဘေးတွေဖြစ်နေတယ်လူလောက်ဘေးတွေဖြစ်နေတယ်စစ်ဖြစ်နေတယ်ဒီအချိန်မှာအဲ့ဒီမှာစားဖို့တောက်ဖို့အရေးကြီးတယ်အဲ့ဒီအချိန်မှာအခွင့်အရေးဟောလာကိုတိုင်းပြုတ်တတိငယ်အေးစင်းရနဲ့ဟောလာပြီးရင်အဲ့ဒီမှာကုန်ထုတ်စွာအားတွေကိုထုတ်လို့ရတာတွေထုတ်ပြီးတော့မှဒါအခွင့်အရေးပဲလေအခုထိုင်းဆိုရင်အခွင့်အရေးယူတယ်အခွင့်အရေးယူတတ်တယ် BNN ဆိုအခွင့်အရေးယူတတ်တယ်ကိုတိုင်းပြုတ်လဲအဲ့လိုဖြစ်စေနေတာဖြစ်စေနေတဲ့အခါကျကြည့်လိုက်တဲ့အခါကျတော့ခုနကအင်ဂျီတို့ခုနက PDF လို့ဆိုတာလဲကျွန်တော်ပြောခဲ့လေဘာမှဒီကောင်တွေကသူတို့ရဲ့အကျိုးစီးပွားသူတို့အာဏာရဖို့ဘာလို့ဗာပြည်သူရဲ့ဘာမှဘာဝမ်းမကြည့်တိုင်းပြည်တော့လည်းကြည့်တာမဟုတ်ဆိုတော့ဒီကောင်တွေရက်မလားရက်မှာမဟုတ်သူတို့ရဲ့အဖြတ်မှောက်တယ်နောက်အီးအိုတွေရောအီးအိုတွေကလည်းဖြာဝင်ခင်းတာလေကျွန်တော်ပြောခဲ့သလိုပဲဟုတ်လားဒီတက်မတော်အခက်ငါတို့အချက်ဆိုပြီးတော့မှငါတို့ဒီအချိန်မှာတော့ငါတို့အားလုံး why on တော့ဒီစစ်တပ်တော့မှဲ့ပြီးဆိုတော့ဒီလိုမျိုးပဲစေတနာကတော်တာပြည်သူပဲတရားမှလှည့်မကြည့်ဟုတ်ပြီသူတို့ကတော့သူတို့အဖြတ်မှောက်တွေရက်မှာမဟုတ်ဆက်လုပ်မယ်ဆိုရင်ကျွန်တော်တိုင်းပြည်တည်ငြိမ်အေဂျင့်အောင်ထင်ရမယ့်အင်အားစုတွေဥမာနိုင်ငံတော်အစိုးရဟုတ်လားကိုယ်ကလည်းထင်ရမှာလေတိုင်းပြည်တည်ငြိမ်အေဂျင့်အောင်မတည်ငြိမ်မအေဂျင့်အောင်လုံးတဲ့ကောင်လုံးမှာပဲ NUG PDF အဖြတ်သမားအဖြတ်မှာပဲ EO တွေသူကသူခုနကတော့လို့တက်မတော့ပြိုဝဲအောင်လားသူစူးစမ်းတယ်သူစူးစမ်းတာပဲဒါသူ့အလုပ်ပဲကိုဒီဘက်ကလူအင်အားစုတွေကလည်းကိုကကိုတိုင်းပြီးတည်နေအေးချမ်းအောင်ထဲရမှာထဲရမှာကိုအလုပ်ပဲအဲ့တော့ကိုအလုပ်ကိုပြည်ရင်လောက်ကြဖို့ပဲလူတာလေကျွန်တော်တို့ကဒါကိုပြောချင်တယ်ဆိုတော့ဒီကနေ့အဲ့မှာကျွန်တော်ခေါင်းစဉ်ဒါကြောင့်ပေးလိုက်တာကန်းလဲကန်းကြမ်းလဲကြမ်းဟုတ်လားအလင်းဝင်းမလားဟုတ်လားငင်းချင်းရင်နဲ့ဟုတ်လားဒီလိုမျိုးအေးချမ်းနဲ့တိုင်းတည်နေအေးချမ်းရင်နဲ့ပြည်တွေဘက်ကကြည့်ပြီးတော့မှကောင်းတဲ့ဘက်ကနေဟုတ်လားအပြုသဘောဆောင်ပြီးတော့မှနိုင်ငံတော်အစိုးရနဲ့လက်တွေ့မဲ့ဆောင်ရွက်မဲ့အင်အားစုတွေရှိမယ် EO တွေရှိမယ်အဒါတွေကိုလက်ခံကြိုဆိုရမယ် PDF တွေဒ
တချို့အမြင်မှန်ရတာတွေရှိမယ်အလင်းပြောင်းဝင်မယ်အဓာရီအားလုံးကျွန်တော်တို့လက်ကံကျူဆူရမှာလက်ကံကျူဆူတာကဒါဒီလိုလူတွေတော့လက်ကံကျူဆူရမှာအဲခုနကတော့ဆက်ဖြတ်မယ်ငါတို့ကရသမျှဖြတ်မယ်ဆိုတဲ့ကောင်းတွေလည်းကြမ်းရမှာပဲအဲ့ဒီကောင်းတွေလက်သကန်းနေလို့မရအောင်ကိုယ်နဲ့လက်တွေလုံးမဲ့လူတွေကိုရဲ့နာကိုအစိုးရပေါ့ဟာလားတမ်မတော်ရဲ့စေတနာအစိုးရရဲ့စေတနာကိုဟာလားတည်မြဲပြီးတော့မှဟာလားအပြတ်မလုပ်ငန်းတွေမကောင်းပြည်သူတွေလည်းအကျိုးမရှိတိုင်းပြည်တွေလည်းအကျိုးမရှိဘူးဒီလိုမြင်နေငင်းညံသောဤလည်းပဲသွားကြမယ်ဆိုတော့အင်အားစုတွေအားလုံးလက်ကမ်းကျူဆူရမှာအဲ့ဒါနဲ့ဆန့်ကျင်မဲ့ငါတို့လည်းဒီတောက်အပြတ်ဆော်မဲ့ဒီတောက်ဟာလားအပြည်သူတွေဘာဖြစ်ဖြစ်ငါတို့အကြံဖတ်မှုတွေကိုဆက်လုပ်မယ်ငါတို့အကြီးဖြတ်မယ်ဆိုတော့ကောင်းတယ်လေကြမ်းရမှာပဲကံလေကံကြမ်းလေကြမ်းပဲကျွန်တော်အဲ့ဒါမျိုးပြောတာကမှားလားဒါကစေတနာနဲ့တိုက်တွန်းတာလေကျွန်တော်ဘယ်သူမှဆရာလောက်တာမဟုတ်ဘူးเนาะဘယ်သူမှဆရာလောက်တာမဟုတ်ဘူးဒါစေတနာနဲ့တိုက်တွန်းတာဒီကနေ့ဘာကြောင့်လဲဆိုတော့အဲ့ဒါမျိုးဟာလားလက်ကံကျိုးစရာမဲ့လူတွေလက်ကံကျိုးစမဲ့ကြမ်းမဲ့လူတွေကိုချမ်းမတိုင်းပြတိနေအေးချမ်းပါလေကြမ်းရတဲ့လူတွေကိုသူကမချမ်းမနဲ့ကျွန်တော်တို့ကဟုတ်လားဟိုအစင်မပြေဘူးလေကိုကောင်လည်းရောက်တက်မှာနော်ကိုဟိုပါခေါ်မလဲကိုဟိုရေမွေထင်မှာပေါ့အဲ့လိုပဲပြောရတော့အရစကားလေကိုရေမွေလို့ထင်မှာရေမွေလို့ထင်လို့ရမှာကိုကစော်ပြမရအောင်အဲ့လိုကြမ်းမရမကောင်နေဒီကောင်တွေအချိုးမပြောင်းတော့ဘူးဆိုလို့ချင်းကိုကအမြင့်ဖြတ်မရမှာပေါ့ဒါမှတိုင်းပြည်တည်ငြိမ်အေးချမ်းပါလေတိုင်းပြည်တည်ငြိမ်အေးချမ်းပါခုနကတော့လို့ကျွန်တော်တို့ကဟိုမှာထားရတည်ငြိမ်အေးချမ်းလို့သူကုံတို့သွားရတယ်သူမြင့်ပြီးတော့မှဆန်စပါးကိုဟုတ်လားမက်ထရစ်တန်၄တန်တန်၄တန်ပို့ရတယ်အခု၈တန်၉တန်ပို့မယ်ဆိုတော့ကိုတွေကလည်းအဲ့လိုမျိုးအေးချမ်းမှာအဲ့လိုအလုတ်လုတ်ထုတ်လုတ်စိုက်ပျိုးထုတ်လုတ်တယ်လို့မျိုးကိုကတင်ပို့နိုင်ပါလေတခြားထွက်ကုန်တယ်လေဒီတိုင်းပဲပေါ့ဒီလိုအလုံးလုံးဒီလိုငိမ့်ညာဒီလိုအလုံးလုံးဒီလိုကြိုးစားပြီးတော့ဒီလိုကိုသက်ပြမှာကိုပြည်သူတွေကလည်းဘဝလင်းစားမယ်ပတ်စံဝင်မှာပေါ့အားလုံးရဲ့အချုပ်ကဒါကြောင့်မို့တိုင်းပြည်တည်ငြိမ်အေဂျန်ဘိုးပဲလို့တာအဲ့ဒီတည်ငြိမ်အေဂျန်အောင်ဆောင်ရတဲ့နေရာမှာကမ်းမဲ့လက်တွေကိုကမ်းပါကြမ်းရမယ့်လူတွေကိုကြမ်းမှာဒါပဲအတအဓိကပဲနော်ဒါအဓိကပဲကျွန်တော်တို့ကတိုက်တုံတာအားပေးတာတမရိုဝနဆကအစိုးရဝအားပေးနေတာကျွန်တော်တို့ကအမှန်တမ်းပြောလို့ရှိရင်တော့ဟိုဖင်ကိုလေမှုတ်ပွင့်မိနေတာပေါ့ဗျာဆော်အောင်လို့အမှန်တမ်းပြောလို့ရှိရင်တော့နော်အနောက်နေပြီးတော့ကျွန်တော်တို့ကအပင်းလားလက်ခုပ်တီးပြီးနေတိုက်တုံးလားမစောစောတိုင်းပြည်တည်ငြိမ်အေးချမ်းအောင်အမြန်တည်ငြိမ်အေးချမ်းအောင်အစားရပေးနိုင်ပါစေနိုင်ငံတော်တောင်းရှိတဲ့အစိုးရမင်းများရောတပ်မတော်ဆောင်ရနေတာတော့သိတယ်လीနော်ကျွန်တော်တို့ကဒါဟိုဘလိုပဲပြောနိုင်နေဝင်နေထမ်းနေတာကိုသိပါတယ်နော်အဲ့တော့နေယူရတယ်အများကြီးရှိပါတယ်မာယူရတယ်နေယူရတယ်အဲ့ဒါတော့ကိုယ်လည်းသိမပြောတတ်ဘူးပြန်เนาะအဲ့ဒါမျိုးတိုက်ပွဲတစ်ပွဲဆိုတာနိုင်ဖို့ပဲလို့တာပေါ်လုံးပွဲတစ်ပွဲဆိုတာလည်းနိုင်ဖို့ပဲလို့တာလေဂိုးမသွင်းတော့ဂိုးမသွင်းနိုင်ရင်တော့တည်ကြတယ်တည်ရည်နဲ့အဆုံးမရှိတယ်ဂိုးသွင်းဖို့ပဲဂိုးမများသွင်းဖို့ပဲလို့တာပေါ်လုံးပွဲမှာဂိုးများသွင်းနိုင်တယ်တိုင်းတိုင်းသွင်းနိုင်လေကိုကဒီဘွယ်ကစူပလာရမှာပေါ့ဗျာဒါကိုပြောချင်တာเนาะအဲ့ဒါကြောင့်မို့တချို့တော့ဟိုဘောမားတွေလည်းရှိမှာပေါ့ဗျာတချို့ဘောမားတွေလည်းကျွန်တော်ပြောချင်တာကမပါရပါတယ်မပါတခုတတိထားပေါ့ခင်ဗျားတို့ပြင်းနေမြောင်းနေတာတခုတည်းတော့အကောင်ဘက်ကိုမသွားနိုင်ဘာကြောင့်လဲဆိုတော့ဒီကြရစနေရရနဲ့လိုအပ်တဲ့နေရာတွေကြာရင်ဝိုင်းဝန်းပန့်ပို့ပြီးတော့မှတက်မှတ်ထိန်းကြောင်းပြီးမှရမယ်မီဒီယာရဲ့တာဝန်ကပင်ဖို့မြောက်ဖို့ဖားစားဖို့ယာစားဖို့မဟုတ်ဘူးလွဲတာတွေရှိလို့ရှိရင်တက်မှတ်ထိန်းကြောင်းရမှာမီဒီယာရဲ့တာဝန်ကိုပြောတာ
အာအမေလို့သမီးကောင်းနေအမေလို့သမီးကောင်းနေဟိုအဖေလို့အဖလို့သမီးကောင်းအဖလို့သမီးကောင်းနေအဖလို့အကုန်မှန်ကြီးပဲဟိုကအမေလို့အကုန်မှန်ကြီးပဲပြဲတော့ဟုတ်တော့မယ်ခင်ဗျားတို့ကခင်ဗျားတို့အမှန်ကြီးပဲဆိုကျွန်တော်ကြောက်လာတယ်ခင်ဗျားတို့တော့ဒါရီအကောင်းကြီးပဲဆိုအမေလို့အကောင်းကြီးပဲဆိုတိုင်းပြည်တည်ငြိမ်အေးချမ်းနေရမှာပေါ့ဟိုမှာ तू ကငိမ့်ချမ်းကြီးပါလေပါလေငိမ့်ချမ်းကြီးဖျားလာပါတယ်တော်စုကတဲ့သွားတယ်အဲ့ဒီ तू ကစေနာမမှန်နဲ့ तू ငိမ့်ချမ်းကြီးဖျားတဲ့သွားငိမ့်ချမ်းရမှာပါလို့ तू ကငင်းငင်းရေးဖះတာတည်တာလေစေတနာမမှန်တော့အခုတိုင်းကြီးကခင်ဗျားတို့တွေ့တဲ့တိုင်းသူလုံးသွားဒီလိုပဲလေဟုတ်လားအဲထမိန်ထမိန်ချုပ်ထမိန်ချုပ်နဲ့လူရလဲအာဒီဟုတ်လားအမေလို့သမီးအကုန်မှန်အကုန်မှန်ဒီဘက်ကလည်းအကုန်လုံးအဘလို့သမီးအကုန်မှန်အကုန်မှန်လောကမမှားတဲ့လူဆိုတာရှိလို့လားအကုန်မှန်တဲ့လူတရားအောင်မရှိဘူးဘယ်အစခင်ဗျားတို့ကျွန်တော်ပြပြမယ်ဘာသာရတိုင်းမှာအမှတ်တရရတယ်ဆိုတာမရှိဘူးအေးကျွန်တော်တို့လောမှာကကျွန်တော်တို့ရဲ့တာဝန်ပြောတာအေးအမှတ်အများဆုံးရအောင်ကျွန်တော်တို့ကဝိုင်းဝန်းပြီးတော့ပန့်ပူတာဒါပဲဝိုင်းဝန်းပြီးတော့မှထိန်ကြောင်ပြီးတော့မှပန့်ပူတာဒီလိုမျိုးတွေရှိတယ်နော်အဲ့တော့ဘောမတွေလည်းတတိတာခင်ဗျားတို့ဟိုမှာဘာလို့ဆိုနမူနာယူရမယ်ကျွန်တော်တို့ကဟိုဘက်ကဘာလဲဒေါ်အောင်ဆန်းစုကြည်เอ้ยๆทำไมจုံเนี่ยไอ้มาอเมลุเนี่ยก้าวเนี่ยเหมี่ยวอยู่เว้ยเหมี่ยวตะไลเนี่ยตัวลูกไอ้เนี่ยมาจောက်กันจ้ะว่ะโอ้ยขาวซ้อมนี่จောက်ได้จ้ะอ๋อโหถี่တော့โหไม่ต้นยาเลยไม่เหมี่ยวยาเนี่ยจนเราเจอจินน่ะไวงทิ้งจောက်ไปจ้ะว่ะไวงทิ้งจောက်ไปจ้ะไอ้น่ะมาดีปิดูเนี่ยดีอตันนี่บ่เปียเนาะปิดูเนี่ยอตันนี่แหละနိုင်ငံတော်อซูยาก็จ้ะอ๋อขาวซ้อมนี่จ้ะอ๋อขาวซ้อมนี่อะแค่ๆโหแล้วปิดูนี่น้าเลยอ๋อကျွန်တော်တို့ကဂျားရဲရနေပြီးတော့မှထိန်းချောင်းပေးရကျွန်တော်ဆိုလို့ရှိရင်အမြဲတမ်းကျွန်တော်ရဲ့ live မှာပြည်သူတွေရဲ့အသံကိုလည်းအဲကြားသိခြင်းတဲ့အခါမျိုးမှာကျွန်တော်ကအဲနိုင်ငံတော်အစိုးရတာဝန်ရှိတဲ့အကြီးအကဲတွေကြောင်းကျွန်တော်ကပြောတင်တဲ့အချိန်မှာပြောတယ်ဒီလိုပဲနိုင်ငံတော်အစိုးရရဲ့ခေါင်းဆောင်တွေရဲ့အခက်အခဲတွေကဘာရှိနေလဲဆိုတာမျိုးပြောတင်သလောက်ကိုကျွန်တော်ကသုံးသပ်ပြတယ်မပြောတင်တာတွေလည်းမပြောဘူးကျွန်တော်အဲဒီလိုမျိုးရှိတယ်အစိုးရနဲ့ပြည်သူတွေကြားထဲမှာနားလည်မှုတွေဟိုပိုရှိလာအောင်ပေါ့ဗျာနော်တရားအခက်ခဲတဝရခဲဒါမျိုးတွေကိုကျွန်တော်တို့ကအဲ့ဒီပုံစံနဲ့ပြောဘယ်သူမှမမြောက်နိုင်နော်ကျွန်တော်ကတော့ပြည်သူတွေရဲ့အကျိုးစီးပွားတိုင်းပြည်ရဲ့အကျိုးစီးပွားပြည်သူတွေဒုက္ခတိုင်းပြည်ရဲ့ဒုက္ခပေါ့ဗျာနော်ဒါမျိုးတွေကိုအဲအမြင်ကိုရှေ့တာကိုမကြိုက်ဘူးမကြိုက်တဲ့တော့ကျွန်တော်ကအဲ့ဒါကိုအားမပေးဘူးမအမြင်စီမဲ့ကိစ္စတွေပါတယ်များတခုမှအာမပေတခုမှအာမပေကျွန်တော်ပြောထားတဲ့ရှင်းရှင်းလေးပဲလေခေါင်းဆောင်ခေါင်းဆောင်မျိုးဆက်ကပြတ်နေကျွန်တော်တို့ရဲ့ခဏိနိုင်ငံတော်ခေါင်းဆောင်ဒါ तू ကခဏိမှာဒါအရေးချင်းစီစုံမယ်ဒီလိုပဲကျွန်တော်တို့ကကျွန်တော်ကဟို2020ရွေးကောက်ပွဲမတိုင်ခင်ရနေရွေးကောက်ပွဲပြီးဘယ်လိုသမ္မတဖြစ်မလဲဆိုလို့ကျွန်တော်ကိုအောင်မြဲလိုက်မှကျွန်တော်ပြောတာလေအဲ့ဒီကိစ္စကတော်တော်ဇယားဆုပ်သွားတယ်။ကာကြုတ်သမရာဖြစ်မယ်လို့ကျွန်တော်အဲ့တိုင်ပြောလိုက်တာ။ဘယ်လောက်ထိအဲ့ဒီရဲ့ကိစ္စကဘယ်လောက်ထိတသွားလဲဆိုတော့ကျွန်တော်အဲ့ဒါမျိုးပြောလိုက်မှအာသတင်းမီဒီယာတွေပါတယ်အဲ့ဒီ BBC တို့ဘာတို့ညာတို့ DVB တို့ဘာတို့အဲ့ဒီမှာသူတို့က debate တွေပါတယ်နဲ့ဒီပါညာတွေလို့ဟိုမှာဒီကျွန်တော်မှတ်မိတယ်အဲ့မှာအဲ့တော့ကတော့ကာကြုတ်ပေါ့ဒီနော်။ကာကြုတ်ကဟိုရစားနိုင်ငံသွားတဲ့ချိန်မှာရစား interview ပြစာမီဒီယာတခုကအင်တာဗျူးတိုင်းတိုင်းမှာအဲ့ဒါကကောက်မိတာနော်အာဟိုတမရအဆွေတော်လာပါတယ်အဲ့လိုမျိုးစကားလုံးသုံးပုံပါအာတမ2020ရွေးကောက်ပြီးပြီးလို့ရှိရင်တမရလုံးကိုစိတ်ကူရှိတာလို့ပါလို့လာအဲ့လိုမျိုးပုံစံနဲ့ကောက်မိတာအဲ့တော့ဘယ်လိုဖြေသွားလဲဆိုတာကျွန်တော်မမမိခင်ကျွန်တော်ပြောလို့ရတယ်ကျွန်တော်အခုမပြောသင့်လို့မပြောတာဘာလို့ဆိုလို့ရလဲဆိုတော့ကျွန်တော်ကဒီခေါင်းဆောင်နေပေါ်မှာအကဲဖြတ်တယ်တန်ဖိုးထားတယ်impression ရှိတယ်အဲ့လိုပဲအဒီကနေ့ခေါင်းဆောင်မျိုးဆက်ပြတ်နေတယ်ဒီခေါင်းဆောင်မရှိတယ်ဒီခေါင်းဆောင်မရှိတဲ့အချိန်မှာအကောင်းဆုံးပေါ့ဗျာတိုင်းကြီးမှာဒါဥဆောင်နိုင်တဲ့ခေါင်းဆောင်ရှိတယ်ဒါကိုဥဆောင်နိုင်အောင်လက်ခံတယ်သို့တော်လည်းပဲတိုင်းပြည်နဲ့ပြည်သူအကျိုးစီးပွားကိုရှေ့ရှုပြီးတော့မှပုံစံတစ်မျိုးနဲ့ဥဆောင်မှုရယူပါဆိုတာမျိုးကျွန်တော်ကတိုက်တွန်းဒီပုံစံနဲ့ရောသွားလာမရဘူးလားရတာပေါ့တသက်လုံးသွားလို့ရတယ်ရတယ်ဒါအပြစ်မပြော
သို့တော့လည်းပဲဘာကိုကြည့်ရမှာလဲဆိုတော့ပြည်သူတွေရဲ့ဒုက္ခကိုကြည့်ရမှာလေပြည်သူတွေရဲ့ဒုက္ခကိုကြည့်ရမှာစဉ်းစားကြည့်လေပြည်သူတွေရဲ့ဒုက္ခကခင်ဗျားတို့တနေ့နဲ့ပို့ပြီးတော့မှညော့လာလားညားလာလားဆိုတာခင်ဗျားတို့စဉ်းစားကြည့်ပေါ့ဒါကခင်ဗျားတို့ကိုယ်တိုင်နဲ့ကြုံတွေ့နေရတဲ့ကိစ္စပဲခေါင်းဆောင်မှုကိုကျွန်တော်တို့ကအားပေးတယ်လက်ခံတယ်ဒါပေမဲ့ကောင်းပုံစံတစ်မျိုးနဲ့ခေါင်းဆောင်နိုင်အောင်ကြိုးစားဟိုမြင်မြန်ခေါင်းဆောင်နိုင်အောင်တွားဒါကိုကျွန်တော်တို့ကတိုက်တွန်းနေတာအဲ့လိုတွားနိုင်မှုဆိုလို့တိုင်မီတိညေအေးချအောင်မြင်မြန်ကြောက်အောင်လုပ်အောင်ကြောက်အောင်လုပ်ပြီးတော့မှခင်ဗျားတို့ရွေးကောက်ပွဲကိုရအောင်လုပ်အောင်ရွေးကောက်ပွဲရအောင်လုပ်ပြီးလို့ရှိရင်ကျွန်တော်တို့ပြောတဲ့ပုံစံနဲ့တွားအဲ့ဒီချိန်မှာခင်ဗျားဘယ်နိုင်ငံကန့်ကွက်တာတွေဘယ်သူလက်မခံတာတွေကောင်းနေတဲ့တည်းမလို့။ဘာကြောင့်လဲဆိုတော့ပြည်သူရေးကောက်ထားတာ။မြန်မာစကားတခွန်းစီမြန်မာစကားတခွန်းကိုပြောမယ်။စကားပုံကတင့်မရခင်ဝါကူရတယ်။တင့်မရခင်ဝါကူရတယ်။အဲ့ဒီစကားနဲ့ပတ်သက်ပြီးတော့လည်းမှကျွန်တော်တို့ကိုစားအဲဟိုသုံးသပ်မယ်နော်။ဟိုအဲမနေ့ပြန်မှဆက်ပြောတော့။ဘာကြောင့်လဲဆိုတော့သူကိစ္စတွေဟာဟိုစပေါ့ဗျာเนาะဟိုခါလေကြတော့စေတနာတွေကများတော့စံနှုန်းတွေကအရင်မြင့်နေတယ်ခါလေကြမရတင့်မရတဲ့အချိန်မှာဝါကူရမယ်ဆိုတော့တင့်အိမ်မဆောင်နိုင်ဝိုင်းနေတဲ့နေရာမှာဒီလိုလိုစေဟုတ်လားအဲ့လိုမျိုးပြောချင်တာကျွန်တော်ကအခုကတချို့ကိစ္စတွေတော်တော်များများကျွန်တော်ကြည်လိုက်တဲ့အခါကျတော့စံတမတ်မှုစံနှုန်းတွေကမြင်းနေတယ်မြင်းနေတယ်အဲ့ဒီအခြေအနေရောက်ဖို့ဆိုတာကဟိုကာလအဖြစ်လုံးဝဟိုပါခွန်မလဲ infinity ဖြစ်နေတာဟုတ်တယ်ဘယ်ဘာမှမျှော်မှန်းလို့မရအောင်ပြန်အဲ့ဒါကအထိပ္ပယ်မရှိဘူးဆိုလိုတာဗျာခင်ဗျားတို့ဟိုအဲ့လိုပြောလို့အဲ့လိုဥပမာပေးနည်းနည်းရိုင်းသွားမှာဆိုလို့အဲ့တော့ဒီလိုပဲပြောတာကောင်းပါတယ်เนาะတင်မရခင်ဝါကူပေါ့ဗျာเนาะเนาะအဲ့လိုပုံစံမျိုးနဲ့သွားမှာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကခင်ဗျားတို့ရေကောက်ဝဲလှုပ်လိုက်လို့ရှိရင်အာဟိုလက်ပကံဒီလက်ပကံအဲ့ဒါကအရေးမကြီးဘူးကျွန်တော်ပြောတဲ့တစ်ဆင့်ချိုးဘယ်တော့မှမရနှစ်ဆင့်ချိုးကမြန်မာနိုင်ငံရေးကိုပုံမှန်အခြေအနေပြန်ရောက်ဖို့ဆိုလို့ရှိရင်နှစ်ဆင့်ချိုးမရဘူးဒီရွေးကောက်ဝယ်တဲ့ချိန်လောက်တာနဲ့ခုပုံမှန်အခြေအနေပြန်မရဘူးဒါပေမဲ့ဒီကနေ့အခြေအနေတော့အစများစွာကောင်းသွားမှာဘာကြောင့်လဲဆိုတော့အဲ့ဒီချိန်ကျရင်ရွေးကောက်ကအစိုးရပဲဘာလာမပြောနဲ့ရွေးကောက်ကအစိုးရပဲဒီသူကရွေးချက်လိုက်တယ်အဲ့ဒီကိစ္စကိုမနေ့ကမှဆက်ပြောတော့မှာပြန်เนาะဒီနေ့နည်းနည်းအချိန်များတော်တော်ကြာသွားပြီဒီမှာပြည်အမြင်ဉာဏ်ဉာဏ်ပါစေကျွန်တော်တို့ရဲ့ပြည်သူတွေဝါစိနိပြအားလုံးကျွန်တော်တို့ရဲ့ဒုက္ခအပေါင်းမှာအမြန်လွတ်မြောက်နိုင်ကြပါစေနော်တောကတွေအမြန်ပြေပြောက်ကြပါစေဆုတောင်းမိပါတယ်နောက်ပြီးတော့မှတချို့သောမီဒီယာတွေပေါ့လေတချို့ဒီမီဒီယာကိုကြွန့်ကျင်တဲ့လူတွေကလည်းကျွန်တော်ရဲ့စေတနာကိုကျွန်တော်ပြောခဲ့ပြီးသားနော်အဲ့ဒါလေးကိုသဘောပေါက်စေချင်တယ်နော်ဟိုကျွန်တော်ကဘယ်သူ့ကိုမှနှိပ်ကွနေတာမဟုတ်နှိပ်ကွနေတဲ့စိတ်နဲ့တကြောက်မှမပြောနော်ဟိုကောင်းစေချင်တဲ့စိတ်နဲ့ပဲတုံ့သက်ပြတာဖြစ်တယ်နော်အားလုံးကျေးဇူးတင်ပါအေးချမ်းကြပါစေဘေးကင်းကြပါစေနော်ကျေးဇူး